ပန်နိုင်ငံကအနုပညာရှင်တွေဖန်တီးထားတဲ့ဂျပန်ကာတွန်းအနီမေးရှင်းနဲ့ဂိမ်းတွေကိုဖေဖော်ဝါရီလ14ရက်နေ့ကစတင်ပြီးရန်ကုန်မြို့အမျိုးသားပြတိုင်းမှာပြသနေပါတယ်။ဒီပြပွဲကိုတော့ Japan National Art Center နဲ့မြန်မာနိုင်ငံယဉ်ကျေးမှုအနုပညာဌာနတို့ပူးပေါင်းကျင်းပတာဖြစ်ပြီးဖေဖော်ဝါရီလ14ရက်နေ့ကနေမတ်လ6ရက်နေ့အထိ3ပတ်ကြာပြုလုပ်သွားမှာဖြစ်ပါတယ်။ပြပွဲမှာလွန်ခဲ့တဲ့25နှစ်ခန့်ကနေအခုချိန်အထိထွက်ရှိထားတဲ့ဂျပန်ရုပ်ပြဇာတ်လမ်းတွေကာတွန်းနဲ့ဂိမ်းအစားရှိတဲ့46မျိုးကိုပြသထားတာဖြစ်ပြီးအခမဲ့ဝင်ရောက်ကြည့်ရှုနိုင်ပါတယ်။ပြပွဲကိုတော့ကျောင်းသားကျောင်းသူလူငယ်တွေနဲ့အနီမေးရှင်းကိုစိတ်ပါဝင်စားသူတွေလာရောက်လေ့လာကြည့်ရှုကြတာကိုတွေ့ရပါတယ်။မြန်မာနိုင်ငံကအနီမေးရှင်းကိုစိတ်ဝင်စားတဲ့လူငယ်တွေအနေနဲ့အခုလိုတိုးတက်ကောင်းမွန်တဲ့လက်ရဖန်တီးမှုတွေကိုလာရောက်ကြည့်ရှုသင့်တဲ့အကြောင်းနဲ့ဒီပွဲကျင်းပရခြင်းရဲ့ရည်ရွယ်ချက်ကိုပွဲစီစဉ်သူမတ်ဒါလီဝင်းထင်ကအခုလိုပြောပါတယ်။ကျင်းပတာကတော့မြန်မာဂျပန်ချစ်ကြည်ယဉ်ကျေးမှုဖလှယ်တဲ့အနေနဲ့ဂျပန်နိုင်ငံယဉ်ကျေးမှုဝန်ကြီးဌာနဝန်ကြီးအငြိမ်းစားယူသွားတဲ့ Art Center National Art Center က Aoki Tamutsu ဆိုတဲ့အကြီးကဲတယောက်နဲ့မြန်မာပြည်မြန်မာအမတို့ယဉ်ကျေးမှုဝန်ကြီးဌာနဝန်ကြီးနဲ့ပူးပေါင်းပြည်ထောင်စုဝန်ကြီးနဲ့ပူးပေါင်းပြီးတော့မြန်မာပြည်မှာပထမအဦးဆုံးကြိမ်ဂျပန် Animation နဲ့ပတ်သက်တဲ့ပွဲလေးကိုပြပီးစီခြင်းနဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီပွဲကိုစတင်ပြီးတော့လုပ်ဖြစ်ခဲ့တာပါဂျင်ကတော့ဒီလိုမျိုးကြီးကြီးကျယ်ကျယ်ပေါ့နော်ဒီလိုမျိုးလူငယ်အနေနဲ့ပတ်သက်တဲ့ animation နဲ့ပတ်သက်ပြီးတော့မလုပ်ခဲ့ဘူးသေးပါဘူးဒီပွဲဟာဆိုလို့ရှိရင်လည်းဂျပန်ပြည်မှာစပြီးတော့ပြသခဲ့တဲ့ပွဲပါဒါပေမဲ့တကဘာလုံးကိုဒီလိုမျိုးလှည့်ပြီးတော့ပြသသွားဖို့စီစဉ်ရှိပါတယ်အဲ့ဒီမှာမှအေရှားအနေနဲ့မြန်မာမြန်မာနိုင်ငံကပထမအဦးဆုံးအကြိမ်ကျင်းပခွင့်ရခဲ့တာပေါ့နော်ဒီပွဲဟာမြန်မာနိုင်ငံမှာပထမအဦးဆုံးအကြိမ်ကျင်းပတာလည်းဖြစ်ပြီးပြပွဲလာရောက်လေးလာသူတွေအနေနဲ့နေကင်းပိုင်းမှာ animation ကိုလက်တွေ့ဝင်ရောက်ရေးဆွဲနိုင်မှာဖြစ်ပြီးရုပ်ပြကာတွန်းတွေကိုလည်းရေးဆွဲနိုင်မှုအစီအစဉ်ထားပါတယ်။ဒါအပြင်ပြပွဲလာရောက်ကြည့်ရှုသူတွေအတွက်ကန်ဆန်းမဲအစီအစဉ်တွေလည်းပြုလုပ်ပေးထားပါတယ်။ပြပွဲကိုလာရောက်ကြည့်ရှုသူလူငယ်တွေကလည်း animation ကိုစိတ်ဝင်စားလို့လာရောက်ကြည့်ရှုဖြစ်တဲ့အကြောင်းအခုလိုပြောပါတယ်။ဒါတည်းရောဂျပန်ကာတွန်းကြိုက်တယ်။တကယ်တော့လာကြည့်ပြီ။သူဆွဲရတယ်ဗျာ။တော်တော်လေးကောင်းပါတယ်ဟုတ်။နောက်ပြီးတော့ဟိုဗာလဲအေးသူရဲ့မကြည့်ရတဲ့ကားလေးရှိတာကြောင့်ကတော့ဒါကြည့်နာမည်လည်းပို့အောင်တည်ပါဒီ enemy animation နဲ့ပတ်သက်တာအဆင်မပြေတော့ဘူး Japanese ဆိုတာ enemy လို့စိတ်ဝင်စားအဓိကတော့ကျွန်တော်ဒါလေးအကုန်စိတ်ဝင်စားရတယ်စိတ်ဝင်စားရတဲ့အတွက်အဓိကလာကြည့်နေတာကျားဟာဟိုအဲ့ဒီပြီးလို့ရှိရင်ဟာနှစ်နိုင်လောက်ကြာနေတဲ့ဟိုသူတို့ seminar သဘောမျိုးလုပ်မယ်လို့ပြောတယ်အဲ့ကြာမှပို့ပြီးစုံစုံလေးသိရမယ်ခြင်းခင်ဗျာသူကကြာရိုးလိမ့်ဆက်သဘောမျိုးပဲရှိတယ်ကြည့်ပါဦးဝါသနာရှင်လေးတွေပို့ပြီးတော့ဆွဲနိုင်တာပါလေဟို animation ပဲလေဟိုယူအားသာလာပါပြပွဲကိုလာရောက်လေ့လာသူကလေးတွေအတွက်ဂျပန်နိုင်ငံကနေတိုက်ရိုက်မှာယူထားတဲ့လက်ဆောင်တွေကိုလည်းရောင်းချပေးနေပါတယ်